ကြီးကနေမြောက်ကြည့်ရင်ပင်လေပြင်ဟောဝေးမှာမုန်းကုတ်ဆဝိုင်းကြည့်နေနီကလောတော်တလောတူရီပြေကိုပြန်ကြည့်ရင်တနေရာရမဆောင်တော့မလို့တရွေရွေနီရတော့မလို့ဆုံးတလောတော်တော့မလို့ကြည့်ရလေ ကြည့်ကနေမြှောက်ကြည့်ရင်ပင်လေပြင်ဟောဝေးမှာမုန်းကုတ်ဆဝိုင်းကြည့်နေနီကလောတော်တလောသူရီပြေကိုပြန်ကြည့်ရင်တနေရာရမှာဆုံးတော့မလို့တရွေရွေနီရတော့မလို့ဆုံးတလောတော်တော့မလို့ကြည့်ရလေ